ဒီနေ့မှာတော့ကျွန်မကချိတ်အိတ်လေးတွေခေါင်းနေနေပေါ့နော်ချစ်စရာကောင်းတဲ့ချိတ်ခေါင်းလေးတွေတခုမတိသေးတဲ့သူတွေအတွက်ဝေးမျှချင်ပါတယ်။တီးပြီးတဲ့သူတွေလည်းရှိကောင်းရှိနိုင်နေနော်။မတိသေးတဲ့လူတွေကတော့ကြည်လိုက်ပေါ့နော်။အဲ့တော့ကျွန်မတို့ကလေချိတ်အိတ်ကိုခေါင်းလို့ရှိရင်လေဒီလိုလေးဖြန့်ပေးမယ်ပေါ့နော်။ကြောဘက်ကလေးကိုလှည့်ပြီးတော့ပြီးရဲ့အခါမှာဖနောက်အချွန်နေရာလေးရှိတယ်။အဲ့နေရာလေခုလူခုလူလေးပုံမှန်ဆိုခေါင်းကခတ်တယ်။ဒါပေမဲ့အဲ့လိုအချွန်လေးထုတ်ပေးလိုက်မယ်ဆိုလို့ရှိရင်ကြတော့လေချိတ်အိတ်ကလေးကတဒန်းနဲ့တစ်ဖြောင်းနဲ့ဖြစ်သွားတယ်ပေါ့နော်။အဲ့တော့နောက်တစ်ဖက်ကိုလည်းအဲ့လိုလေးပဲလှုပ်ပေးမယ်နော်။ချေအိတ်ကလေးကိုဖနောက်နေရာလေးကိုအချွန်လေးကိုအပေါ်ဆွဲကြည့်လိုက်မယ်။အဲ့ဒါလောရတာလွှဲတယ်ပြီးလို့ရှိရင်အဲ့ဒီနှစ်ခုညီသွားပြီဆိုရင်ကျွန်တော်တို့ကမျက်နှာချင်းဆိုင်လေးနှစ်ခုကိုထပ်ပြီးတော့ဟိုပြောရမယ်ဆိုပူပေးလိုက်မယ်ပေါ့ပြီးတဲ့အခါမှာဆိုလို့ရှိရင်ဒီချာလေးဖြန့်ပြီးတော့အပေါ်ဘက်နားလေးရဲ့အောက်ဘက်နားလေးရဲ့ရှိတယ်အဲ့တော့အပေါ်ဘက်ခေါင်းလေးကိုအရင်ချိုးမယ်ပြီးတဲ့အခါမှာအောက်ဖက်နားလေးကပေါ့နော်ဒီခြေထောက်နားနေရာလေးရဲ့ဟာလေးကိုအဲ့ဒီခေါင်းလေးရဲ့အဟနေရာလေးတွေကိုထိုးထည့်ပေးလိုက်ရုံပဲအဲ့ဒါဆိုလို့ရှိရင်သူကပေါ့နော်ချစ်စရာလေးနဲ့တစ်ဖက်နဲ့တစ်ဖက်ပျောက်တာလည်းမရှိတော့ဘူးပေါ့နော်ဒီခြေသက်သက်ရက်ကလေးဖြစ်သွားပြီးတော့ဒီလေးတောင်ဆက်ဆက်လေးနဲ့အဲတိမ့်လို့လည်းလွယ်တယ်တကယ်တော့ပေါ့နော်အိမ်မှာအဲ့လိုပစ္စည်းလေးတွေတီချာယူယူတီတီတိမ့်လို့ရှိရင်စိတ်ကလည်းအကြည်ဓာတ်အရန်ရပြီးတော့ပေါ့နော်အင်းရှင်းရလည်းအရန်သက်သာပါတယ်ရှင်